လာပါရှင်6လပိုင်းအတွက်6လပိုင်းမှာဘယ်လိုနေနိုင်လဲကံကောင်းတယ်လေတော့ဘယ်လိုနေနိုင်နေအတွက်ဘာတွေများလက်ဆောင်ရမလဲဆိုတဲ့အရာလေးတွေကိုဝေဖန်ပေးခြင်းပါတယ်ဘယ်နေနိုင်တွေကကံကောင်းတာလဲဆိုတဲ့အခါမှာအရင်ဦးဆုံးလာပြီးစတာပတိအရန်ကံကောင်းတယ်အရန်ကံကောင်းတယ်လို့ပြောခြင်းပါတယ်စတာပတိပေါ့နော်ဟိုသူလှုပ်တာကင်တာမှလည်းများစီးပွားရေးနော်လူမှုရေးအကုန်နော်ရင်းနှီးမြှုပ်နှံမှုအရေးမမျော်လင့်တဲ့အခွင့်အရေးဒီလိုမျိုးငွေကြေးကံတွေအလုတ်ကံတွေပွင့်လာလာမယ်တလားလုံးမှာသာသမီသာသမီများလာမယ်နောက်တစ်ခုတင်းငွေတွေနော်တင်းငွေတွေသာသမီများလိုချင်တဲ့ဆန္ဒမှလည်းအကုန်ပြည့်သွားမယ်ကိုသူလှုပ်ချင်တဲ့စိတ်ဆန္ဒအလုတ်အကန့်မှန်သမျှအလုံးနော်အဆင်ပြေမယ်နောက်တစ်ခုလာမယ်ကဘာလဲဆိုရင်ဗုဒ္ဓဘုဗုဒ္ဓဘုသာသမီများလောက်ကံတွေပွင့်လာမယ်ငွေကံတွေပွင့်လာမယ်လူမှုရေးကံတွေကောင်းလာမယ်လူမိတ်ကောင်းဆွေကောင်းမိတ်သစ်ဆွေသစ်ဒါမျိုးတွေရလာဖို့ရှိတယ်ပေါ့နော်အဲ့လိုမျိုးတွေရှိတယ်ဆိုတော့အဲ့ဒီနေနံနေသည်အရန်ကိုကံကောင်းတယ်ဒုတိယတန်းစားလာမယ်ဒုတိယကံကောင်းတဲ့သူဒုတိယကံကောင်းတဲ့သူကတနေလာနော်တနေလာတောက်ကြတနေလာတောက်ကြနော်အဲ့ဒီနှစ်နေကဒုတိယသူလည်းကံကောင်းတယ်ဒါပေမဲ့ကုသိုလ်များများဖြည့်ပေးရမယ်ပထမတန်းစားဖြစ်သွားအောင်လို့ကုသိုလ်များများဖြည့်ပေးရမယ်เนาะတင်းလာတောက်ကြเนาะသူတို့တွေကကြတော့ကံမကောင်းတာမဟုတ်ဘူးကံကကောင်းတယ်ကံကောင်းတာလိုက်တယ်ဒါပေမဲ့ခုနချက်ပြောသလိုပေါ့ကံနေဟိုတကယ်ကိုယ့်စီကိုအပြည့်အဝရလာဖို့အပြည့်အဝရလာဖို့ဆိုလို့ရှိရင်ကိုကဘာသာရေးတွေများများလုပ်ပေးရမယ်ကုသိုလ်တွေများများလုပ်ပေးရမယ်ဒီလထဲမှာပေါ့เนาะအဲ့လိုမျိုးရှိတယ်အဲ့တော့ကြံရှိနေနေသေးတဲ့အင်္ဂါစနေအဲ့တော့အင်္ဂါစနေသူကဘာဖြစ်လို့တော့တတိယနေ့မှာပါနေကြလဲဆိုတဲ့အခါကျတော့သူတို့ရဲ့ကံတရားကတတိယနေ့ရစပြီးတော့ဒီလက်ကုံတဲ့ဂျားထဲမှာတလားလုံးညံ့နေတာမဟုတ်ဘူးเนาะသူရက်ခင်းတဲ့သူရှိတယ်ဒီအခုပြောမယ့်အင်္ဂါနဲ့စနေတွေကတရက်နေ့ရနေပြီးတော့เนาะတရက်နေ့ရနေပြီးတော့ခုနှစ်ရက်နေ့ထိတရက်နေ့ရနေပြီးတော့ခုနှစ်ရက်နေ့ထိမှာဆိုရင်အဲ့ဒီအင်္ဂါနဲ့စနေကနည်းနည်းအညံ့ရက်တွေဖြစ်နေတယ်အညာရက်တွေဖြစ်နေတယ်။ဘာလို့ဆိုတော့အဲ့ဒီရက်တွေတပတ်ပေါ့နော်။အဲ့ဒီရက်အတွင်းမှာဆိုလို့ရှိရင်အလုတ်ကင်လောက်တာတွေငွေရင်းနှီးမြုံတန်းတာတွေဒါတွေကိုမလုတ်တင်ဘူး။မလုတ်တင်ဘူးပေါ့နော်။နောက်ပြီးငွေရေးကိစ္စနော်ကိုကနေပြီးတော့ဈာနေအကျိုးဆောင်ပေးတာပဲဖြစ်ဖြစ်ဟိုကိုကနေအမခံပေးတာပဲဖြစ်ဖြစ်လူငွေနောက်ကိုရဲ့မိသားစုရေးကိုရဲ့တငယ်ချင်းအပေါင်းအသင်းရေးကိုနဲ့မဆိုင်မဲနဲ့သွားပြီးကူညီတာမျိုးအဲ့ဒါတွေမလုတ်တင်ဘူး။အင်္ဂါစနေများဒီတပတ်အတွင်းမှာပေါ်တော့အဲ့ရနဲ့ပတ်သက်ပြီးကိုယ်ကစိတ်ရှုပ်ထွေးရတယ်ပြဿနာတွေမလိုလားအဲ့ဒီပြဿနာတွေဖြေရှင်းပေးရတတ်တယ်အထူးသဖြင့်ကိုဘာမှမလုပ်ဖ ೇನೆ ကိုမလုပ်ဖ ೇನೆ သူများကိစ္စတွေမှာကိုကဈာညံ့ပြီးတော့ပြဿနာတွေအမှုခင်းနေရှိဖြေရှင်းရတတ်တယ်အထူးသတိထားရမယ်နော်အဲ့လိုမျိုးကိုကဈာနဲ့အိတ်ဆိုင်ပြီးရော်လိုက်ရတာမျိုးဒါမျိုးလေးတွေဖြစ်တတ်တယ်တရက်နဲ့နေခုနှစ်ရက်နေ့အတွင်းမှာနော်အဲ့ဒီရက်ကိုကြော်သားမယ်ဆိုလို့ရှိရင်ဒီအင်္ဂါနဲ့စနေကိုအရေးကြီးလို့ပြောပြတာနော်ကြော်သားမယ်ဆိုလို့ရှိရင်သူကအလဲပိုင်းမှာတော့เนาะဒီ10ရက်နေ့ကနေပြီးတော့ဒီ20ရက်နေ့ထိမှာသူကကံကပြန်ပြီးတော့မြင့်လာတယ်။ကံကပြန်ပြီးတော့ကောင်းလာတယ်။အဲ့ဒီရက်ပိုင်းလေးတွေမှာဆိုရင်တော့လုပ်ငန်းကံကလှုပ်ချင်တာဘယ်လိုအကြောင်းအရာမျိုးဖြစ်ဖြစ်လှုပ်လို့ရတယ်။နောက်လှုပ်လို့ရတယ်။เนาะအဲ့တော့အဲ့ဒီအပိုင်းလေးတွေမှာရွေးပြီးတော့လှုပ်ကြပေါ့เนาะအဲ့ဒီ20ရက်ကျော်ပြီ20ရက်နဲ့လောက်ကုန်ပိုင်းမှာဆိုလို့ရှိရင်တခါနည်းနည်းလေးပြန်ပြီးတော့သူကပုံမှန်လေးပြန်ဖြစ်သွားတယ်။အဲ့လိုမျိုးအဓိကကတော့ဒီ10ရက်နေ့နဲ့9ရက်နေ့ကြားမှာရှိနေတဲ့အဲ့ရက်ကလေးကိုအထူးတည်ထားရမယ်အဲ့ဒါလေးပေါ့နော်ဟုတ်အဲ့တော့အင်္ဂါစနေဒီကဘလို့ကံတရားလောက်ရမလဲပြန်ကောင်းလာအောင်ဘလို့ကံတရားလောက်ရမလဲဆိုရင်အဓိကပြောချင်တာကကိုယ့်အိမ်မျက်စောဘုရားမှာနော်ကိုယ့်ရဲ့အိမ်မျက်စောဘုရားမှာကိုယ့်ရဲ့နေနံနေရောက်လို့ရှိရင်နော်ကိုယ့်ရဲ့နေနံရောက်လို့ရှိကိုယ့်ရဲ့သက်စိမျက်စောဘုရားကိုတောက်တော်ကြီးကတ်တာမျိုးနော်ကိုယ့်ရဲ့သက်စိနော်ခွက်တလုံးထဲမှာကိုကအသက်ဘယ်ဘယ်ထိရောက်နေပြီလဲအဲဟို30 40 50တခုခု something ထားပါတော့အဲ့တော့ဒီဖန်ခွက်တလုံးထဲမှာအချိန်ကြီးထည့်ပြီးတော့အကိုရဲ့သက်စီထည့်ပြီးတော့မှမျက်စောပြားကိုသက်စီတောက်တော့ကပ်ပါရေနေ့တိုင်းလုပ်ပြီးအင်းကစနေနေ့တိုင်းလုပ်ပြီးမျက်စောပြားကိုသက်စီတောက်တော့ကပ်လူတဲ့ကုသိုလ်နေ့တိုင်းလုပ်ပြီးနော်အဲ့ဒါဆိုရင်ကို့မှာဒီမကောင်းတဲ့အန္တရာယ်တွေအနှောင့်အယှက်တွေအကုန်လုံးဖြေရှင်းတဲ့နောက်တစ်ခုကအရဟံဗုဒ္ဓနော်အဲ့ဗီဒီယိုနေ့တိုင်းစိတ်ပြီးအရဟံဗုဒ္ဓနော်အဲ့ဒါလေးကိုနေ့တိုင်းစိတ်ပြီးကိုနိုင်တည်းစိတ်ပါဘယ်နှစ်ပတ်လို့တည်းကမပြောဘူးเนาะနေ့တိုင်းစိတ်ပြီးမယ်မြတ်တာပို့မယ်အ
အဓိကခொနည်းသားသမီးတွေမြတ်တာပို့ခொနည်းသားသမီးတွေအားလုံးမြတ်တာပို့မယ်ဂျိုမင်းကြီးတွေမြတ်တာပို့မယ်30ဘုံအားလုံးမြတ်တာပို့မယ်နေ့တိုင်းလုပ်ပြီနေ့တိုင်းလုပ်ပေးမယ်ဆိုရင် तू ကဟိုနာကအညံ့နေကိုကကြော်သွားလိုက်မယ်ကြော်သွားနိုင်တယ်ပေါ့နော် तू တလားလုံးဖြစ်နေတာမဟုတ်ဘူးအဲ့ဒီအချက်ပိုင်းကြီးသူတတိထားပေးတချို့တွေတငယ်ချင်းတွေကိစ္စတွေမဆိုင်မဲနဲ့ဝင်ပြီးပါလာမျိုးဝင်ပြီးကုညီတာမျိုးကိုဘာမှမလုပ်ရပါပဲနဲ့တတ်တတ်မဲ့ blind ကိုကဂျားကနေပြီးတော့အဲ့လိုမျိုးတွေဖြစ်ရှင်းရတာမျိုးတွေဖြစ်တတ်တယ်အတူတူထားပေးနော်အဲ့တော့ကျန်တဲ့ရက်တွေမှာတော့ကောင်းတယ်နော်လုပ်ငန်းငွေငန်းတွေလောက်တာရင်းနှီးမြှုပ်နှံတာငွေကြေးတွေခွင်းလာတာဒါတွေပြန်ပြီးတော့ကောင်းသွားမယ်အထူးကဒီတစ်ပတ်ပဲအဲ့တော့ကုသိုလ်တွေများများလုပ်မယ်ဘာသာရေးတွေများများလုပ်မယ်ကျန်တဲ့ဟိုကောင်းတဲ့ပထမတန်းစားနေနိုင်ရောဒုတိယတန်းစားနေနိုင်ရောကုသိုလ်ကိုပြစ်ထားလို့တော့မရဘူးနော်အကုန်လုံးကဘာသာရေးလုပ်ရမယ်ဘာသာရေးလုပ်ရမယ်ဆိုတာကကိုကောင်းမိသားကံကိုလည်းဟိုကောင်းတဲ့ကောင်းကိုဆူဆက်ဆက်မြတ်မြတ်ကံတရားတွေရောက်လာအောင်ကိုကဘာသာရေးကုသိုလ်ကောင်းမှုကအများအားလုပ်နေရမှာပေါ့နော်အဲ့လိုမျိုးလေးရှိတယ်ဆိုတော့ထဲရဲ့ဒီအမေအရင်လိုမျိုးတစ်ချက်ကိုအဓိကစောင့်ရှောက်ပေးနေဒီစန်နီမေရိုရဲ့အကြံပေးချက်အရာပေါ့နော်ဒီဝိဇ္ဇာတွေအားလုံးခုချိန်နေမှာဝိဇ္ဇာတွေအားလုံးဒီသူ့အစွမ်းနဲ့သူသူ့အစွမ်းနဲ့သူဒီလောကကြီးကိုစောင့်ရှောက်နေကြတာဆိုတော့ခါကြတော့ကိုကဘာသာရေးတွေပုံမှန်လုပ်နေတယ်ဘဝချိန်မှာရှိတဲ့နှကောင်းနှမြတ်တွေကိုယ်စားနဲ့အပါဝင်အိမ်စားနဲ့ခြံစားနဲ့အကုန်လုံးဝိဇ္ဇာတွေเนาะဒီလိုမျိုးပုံသက်တပုံအကုန်လုံးကိုမြတ်တာပို့ပြီးတော့အမြဲတမ်းဝင်နေတယ်ဆိုတဲ့အခါမှာဆိုရင်ဒီလိုမျိုးသူတော်စင်သူတော်မြတ်တွေရဲ့အကူအညီအဆောက်ရှောက်တွေစွမ်းအင်တွေရရှိစေတယ်စွမ်းအားတွေရရှိစေအဓိကစွမ်းအင်ဆိုတာ energy ပဲအဲ့ energy ကိုသူတို့တွေအနေနဲ့ကိုယ့်ကိုဘယ်လိုပုံစံနဲ့ထောက်ပံ့ပေးတယ်ဆိုတာကိုသိတဲ့ရဘူးတဲ့သူကတော့သိတယ်အဲ့လိုမျိုးကြီးရှိတယ်ပေါ့နော်ဆိုတော့အဲ့တော့ဒီအဖတို့အပါဆိုတာအပါဘုံမင်းကောင်တို့ပေါ့နော်ဝိဇာတွေအကုန်လုံးဒီစန်နီမေရိုကြီးတို့တော့သူတို့တွေရဲ့ဒီအကူအညီအထောက်ပံ့နေဆိုတာဘာတွေခုနှစ်သားသမီးတွေကိုအန်ဒီရီကင်းအောင်ကတ်တီကျော်အောင်ဘလူတွေလောက်ရမလဲဆိုပြီးဆွင့်နေပြန်တခုပေးထားတာရှိတယ်အဲ့ဒါလေးခုဒီချေ sharing လုပ်ပေးမယ်နော်အဲ့ဒီအရာလေးကတော့ဘာလဲဆိုလို့ရှိရင်ကိုယ့်ရဲ့စက်တည်မင်္ဂလာကိုယ့်အိမ်ပေါ့နော်ဒီကကိုယ့်အိမ်စက်တည်မင်္ဂလာရှိဖို့ရယ်ကိုကိုယ်တိုင်စက်တည်မင်္ဂလာရှိဖို့ရယ်နော်အဲ့ဒီအတွက်လေးတွေကဘာလေးလို့ဆောင်ရမလဲဆိုတဲ့အခါကျတော့ကိုမနဲ့အရာထာမိုးလင်းတာတဲ့အခါကျတော့နော်အဲ့ကိုမနဲ့အရာထာပြီးရတယ်အကုန်လုံးကိုယ်ကိုဖျင်းတာတိပါတယ်မျိုးချိုးပြီးတဲ့အခါမှာဖျားရှိခိုးဖျားရှင်ရှိအောင်သွားပါနော်ဖျားရှင်ရအောင်သွားပြီးတော့ဖျားဝတ်ပြုမယ်အဲ့ဒီအချိန်ခါမှာပေါ့နော်ပြောချင်တာကတောဘဂဝါနော်တောဘဂဝါ ETP အရဟံတောဘဂဝါ ETP အရဟံတောဘဂဝါ ETP အရဟံအဲ့ဒီခုံတော်လေးကိုကိုကလာရွတ်လိုက်ပါဘုရားရှိခိုးရင်းနေပေါ့နော်ဒါအများကြီးမလုပ်ခိုင်းဘူးသောဘဂဝါ ETP အရဟံသောဘဂဝါ ETP အရဟံအဲ့ဒီဟာလေးကိုဘုရားရှိခိုးရင်းနေကိုကလာရွတ်လိုက်ပေါ့နော်အဲ့ဒါမနေ့ပိုင်းတစ်ချိန်ညဘက်အိခါနေ့တစ်ချိန်အဲ့ဒီဟာလေးကိုပူဇော်လိုက်နော်ဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့မြတ်စွာဘုရားရဲ့ဂုဏ်တော်တွေအမတန်မှအစွမ်းထက်တဲ့ဂုဏ်တော်တွေအဲ့ဒါကိုအနှစ်ချုပ်ပြောချင်တာပါအဲ့ဒီဟာလေးကိုပေးတယ်ဆိုတော့အဲ့ဒီဟာလေးကိုလူတိုင်းဗဒါတော့ခொနည်းသားသမီးအကုန်ပူဇော်လို့ရတယ်။အခုဇော်လို့ရပြီလို့ရှိရင်ကိုယ့်ရဲ့သက်ဆိုင်ရာပဋ္ဌာန်းဆက်တွေအိုက်ဆက်တွေ။တော့ဒီလိုမျိုးပုံကိုယ်တွေကိုလည်းပဲကိုပြုတဲ့ကုသိုလ်ကိုထပ်တူပေးပါ။အမြတ်ပေးပါ။နော်မြတ်တာပို့မယ်။အမြတ်တန်းဝေးမယ်။နော်အဲ့ဒီကိစ္စလေးတွေလောက်ရမယ်။အခုသဖြင့်တော့ဒီနှစ်ကဒီချက်လည်းပြောခုပါလေပြီးခဲ့တဲ့ဟို live တွေတော့ဟိုငကားတွေရဲ့အဆောက်အအုံတွေရှိတယ်ပေါ့နော်။ငကားမင်းများအကုန်လုံးပေါ့နော်။ကုန်းတကားရေနကားနတ်နကားများအကုန်လုံးဒီနကားရေနဲ့ပတ်သက်တဲ့အဆောက်အအုံတွေနကားမင်းကြီးတွေတော့အကုန်လုံးကိုမြတ်တာပို့ပေးတာအမြတ်တန်းဝင်ပေးတာဒါလေးလည်းလုပ်ပေးပါ။ဘာလို့ဆိုတော့ဒီအခုအချိန်ခါမှာကြတော့ဒီဘလို့ပုံစံမျိုးနဲ့လောကဒဏ်တွေကအပြောင်းလဲတွေကအများကြီးရှိနေတယ်အခက်ခဲတွေဆိုတော့လည်းအများကြီးရှိနေတယ်။ဒါပေမဲ့အဲ့ဒီဟာတွေကိုကတက်တောင့်တက်တာလေးနဲ့ကြော်လွားပြီးသွားလို့ရအောင်ဆိုပြီးတော့ဒီပုဂ္ဂိုလ်ပိုင်းဆိုင်ရာဒီအကုန်လုံးပေါ့နော်စုပြုံပြီးတော့ဟိုဒီခொနည်းသားသမီးကိုကိုကြီးအထောက်ပံ့ပေးနေတာဖြစ်တဲ့အတွက်ကြောင့်မလို့ကိုဘက်ကလောက်ရမှာကတော့ဘာသာရေးလုပ်ဖို့ပဲရှိတယ်။ကျွန်တော်တော့ဘာမှလုပ်စရာမရှိဘူး။ဘာသာရေးကုသကောင်းမှုတွေလုပ်မယ်။ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာကိုအကောင်းဆုံးဖြစ်အောင်ပြင်ဆင်မယ်။